မနေ့တုန်းကပဋ္ဌာန်းတရားတော်ရဲ့အခြေခံကိုသာဟောခဲ့ရပါတယ်။ဒီနေ့ပဋ္ဌာန်းတရားစပြီးတော့ဟောဖို့ရန်ပဋ္ဌာန်းအကြောင်းနည်းနည်းကလေးနားလည်မှကောင်းတယ်။နာနပကာရဌာနာနိဘောဓိတာနိထမုနိနာအနန္တနယပဋ္ဌာနာဝန္တိအနန္တကောစရံဣတာဤအနန္တနယသမန္တပဋ္ဌာန်းကျမ်းတော်ကြီး၌မုနိနာမုနိထွတ်တင်ဘုရားရှင်သည်နာနပကာရဌာနာနိဟေတုအာရမဏစသည်များစွာအကြောင်းအရာတို့ကိုဘောဓိတာနိသဗ္ဗညုတာဉာဏ်တော်သာဖြင့်ဥစွာကြနာပြီးပြီးမှလျင်မြတ်လာဝေနေသိစေတော်မူခဲ့လေပြီအနန္တကောစရံအဆုံးမရှိကုန်အောင်ပြီးသည့်ဉာဏ်တော်ဤသာကျဆရာဖြစ်တော်မူသောတံအနန္တနယပဋ္ဌာနံမြတ်မြောင်ပေါ်ရဲ့အနိဆုံးကျွဲသာကြီးကျယ်မြင့်မော့ထိုပဋ္ဌာန်းကျမ်းတော်ကြီးကိုဝန်တေတသက်တခါကြုံခဲ့စွာဖြင့်ကြုံလာသည့်ခိုက်ဥဖြင့်တိုက်၍နှစ်ချိုက်လာစွာဤခိုးကတော့ပါဤဖရာပဋ္ဌာန်းဆိုတဲ့ပါဠိပြစကားကပဋ္ဌာနာပကအမျိုးမျိုးအစားစားအများအပြားဌာနကအကြောင်းတရားတွေအဲ့ဒါလိုတရားတွေဟောတော်မူတဲ့ကျမ်းကိုပဋ္ဌာန်းကျမ်းလို့ခေါ်ပါတယ်အမျိုးမျိုးအစားစားများစွာသောအကြောင်းတရားတို့ကိုဟောတော်မူရာဖြစ်တဲ့ကျမ်းတော်ကြီးကိုပဋ္ဌာန်းကျမ်းလို့သူတို့ခေါ်ပါတယ်ပြီးတော့ဒီပဋ္ဌာန်းကျမ်းတွေမှာပဋ္ဌာန်းတရားတော်တွေမှာဘာတွေသိရမလဲလို့ဆိုတော့အလုံးအကြောင်းရှိမှအကျိုးဖြစ်တာပါလားအလုံးအကျိုးတွေဟာအကြောင်းမရှိဘဲနဲ့တခုမှမဖြစ်ပါပဲလားအဲ့ဒါလို့သိသွားလိုက်တော့လေအကြောင်းမရှိပဲဖြစ်ခြင်းသလိုဖြစ်ဆိုတဲ့ဝါဒဟာအလိုလိုပျောက်သွားရောအမတ္တမမွန်မြတ်တဲ့တရားတော်ကြီးအမတ္တမတတ္တဝါတွေမျိုးအကျိုးပြုတဲ့တရားတော်ကြီးဖြစ်ပါတယ်ဒါကြောင့်မိမိတို့နားတဲ့အခါဖြစ်ဖြစ်ဘုန်းကြီးတို့နားတဲ့အခါဟောတဲ့အခါဖြစ်ဖြစ်ဘုရားမြတ်စွာကိုစိတ်တော်ကဥစွာညှို့ပြီးတော့မှဒီတရားတော်ကြီးကိုနားလို့ကောင်းပါတယ်ဟောလို့ကောင်းပါတယ်ဣထာယိအနန္တနယသမန္တပဋ္ဌာန်းကျမ်းတော်ကြီး၌မုနိနာမုနိထွတ်တင်ဘုရားရှင်သည်နာနပကာရဌာနာနိဟေတုအာရမဏစသည်များပြားအကြောင်းတရားတို့ကိုဘောဓိတာနိသဗ္ဗညုတာဉာဏ်တော်သာဖြင့်ဥစွာကြနာပြီးပြီးမှလျင်မြတ်လာဝေနေသိစေတော်မူခဲ့လေပြီတဲ့ဒီတရားတော်ကြီးကိုဗုဒ္ဓမြတ်စွာကမနေ့ကပြောခဲ့တယ်မဟုတ်လားဖျားဖြစ်ပြီးတဲ့နောက်၄ခုမြောက်တတ္တဟ၄ခုမြောက်9ရက်တပတ်မှာတရားတော်ကြီးဆင်ခြင်တော့ဒီအကြောင်းတရားတွေအများကြီးတွေတစ်မျိုးပြီးတစ်မျိုးတစ်မျိုးပြီးတစ်မျိုးတစ်မျိုးပြီးတစ်မျိုးဆင်ခြင်တော်မူလိုက်တာစိတ်တော်ကိုကြည်လို့စိတ်တော်ကြည်တော့အသွေးတွေအသားတွေကြည်လို့သွေးတော်တွေကြည်လို့သွေးတော်တွေကြည်တော့ဝန်းထဲမှာရှိတယ်တကယ်တလိပ်သီးချေသွေးတွေကစပြီးတော့တန့်ရှင်းလို့ကြည်လင်းလို့အဲ့ဒီမှာရောင်ကြီးတော်တွေထွက်တော်မူလာတာဒါကြောင့်ဘုန်းကြီးတို့ကဒီတရားတော်ကိုအာယုံပြုလိုက်လို့ရှိရင်ပဲဘုရားကိုမြင်လာပြီ။ဩဒီတရားတော်ရဲ့အရှင်ဘုရားရှင်ကိုယ်တော်မြတ်ကြီးသလိုမြင်လာပြီ။ဘုရားရှင်ကိုယ်တော်မြတ်ကြီးလို့သာပြောရတာ။အဲ့ဒီအချိန်မှာ29နှစ်တောထွက်တော်မူတော့35နှစ်အရွယ်တော်ရှိသေးတယ်။အမတန်အရွယ်ကောင်းတဲ့အချိန်မှာဗုဒ္ဓဖြစ်တော်မူတယ်။ဒီဗုဒ္ဓဆိုတဲ့ဘွဲ့တော်ကလည်းတော်ပုဂ္ဂိုလ်မရနိုင်ဘူးလို့မနေ့ကပြောခဲ့ပြီနော်အနန္တဂောစရံအဆုံးမရှိကုံအောင်သိသည်
ဉာဏ်တော်ဤသာကျက်စားရာဖြစ်တော်မူသောဗုဒ္ဓမြတ်စွာကလွဲလို့ရှိရင်အရှင်သာရိပုတ္တရာဉာဏ်တော်ဟာအကြီးဆုံးပဲဒီသာသနာတော်မှာအဲ့ဒီအရှင်သာရိပုတ္တရာတောင်မှအရှင်သာရိပုတ္တရာရဲ့ဉာဏ်တော်တောင်မှကျက်စားနိုင်တဲ့အခွင့်အလမ်းမရှိပါဘူးအနန္တကောစရံအဆုံးမရှိကုန်အောင်သိသည်ဉာဏ်တော်ဤသာကျက်စားရာဖြစ်တော်မူသောတံအနန္တနယပဋ္ဌာနံမြားမြောင်ပေါ်ရဲ့ဤဆုံးကျွယ်သာကြီးကျယ်မြင့်မော့ထိုပဋ္ဌာန်းကျမ်းတော်ကြီးကိုတဲ့ဒါတသက်တခါကျုံရတာတခါတော့ကြားနာတော့လေတသက်တခါကြားနာရတာဘုန်းကြီးတို့မလည်းပဲတသာသနာလုံးမှာတခါတခါမှကျုံရတာအမတန်ကျုံကြိုက်ခဲ့တဲ့တရားတော်ကြီးကိုနာဆိုင်ပြီးတော့လဲနာရပါမယ်ဘုန်းကြီးကလည်းတရားတော်ရှိသမျှဘုန်းကြီးတို့လေ့လာရသမျှကိုဟောလို့မဖြစ်ပါဘူးလူများနားလည်လောက်အောင်ရိုးရိုးပုဂ္ဂိုလ်များနားလည်လောက်အောင်ဒါလို့ဆင်ပြီးတော့မှဟောရပါတယ်ဒါကြောင့်အင်မတန်မွန်မြတ်တဲ့တရားတော်ကြီးကိုအင်မတန်မွန်မြတ်တဲ့စိတ်နဲ့နာကြပါနော်အနန္တကောစရံအဆုံးမရှိကုန်အောင်သိသည်ဉာဏ်တော်ဤသာကျက်စားရာဖြစ်တော်မူသောတဏ္ဍန္တနယပဋ္ဌာနံမြားမြောင်ပေါ်ရဲ့ဤဆုံးကျွယ်သာကြီးကျယ်မြင့်မော့ထိုပဋ္ဌာန်းကျမ်းတော်ကြီးကိုဝန်ဒေတသက်တခါကြုံခဲ့စွာဖြင့်ကြုံလာသည့်ခိုက်ဥဖြင့်တိုက်၍နှိမ့်ချိုင်လာစွာရှိခိုးကြောပါ၏ဖျားအဲ့ဒီပဋ္ဌာန်းကျမ်းတော်ကြီးကိုပထမဆုံးဗုဒ္ဓမြတ်စွာကဟေတုပစ္စယောစတော်မူခဲ့တယ်ဒီဟေတုပစ္စယောဆိုတဲ့အတိတ်ပဲကကျင်းချင်းကလေးပဲမဲ့ကျယ်ဝန်းလိုက်တာဒီတတ္တဝါတိုင်းနဲ့ဆိုင်ပြီးတော့လာအောင်ကျယ်ဝန်းပါတယ်ဘုန်းကြီးကအဲ့ဒီအကြောင်းအရာကိုနည်းနည်းကလေးပြောပြမယ်ဒီဟေတုပစ္စည်းကိုရှင်းဆရာတော်များကဆိုပါတော့အထကထာဆရာတော်များကဘာနဲ့ဥပမာပြောတယ်လဲလို့ဆိုတော့ရေတောက်မြင့်နဲ့တဲတူတယ်တဲ့ဒီရေတောက်မြင့်ဟာဒီရေတောက်မြင့်ကောင်းသလောက်တစ်ပင်ခိုင်ပါတယ်ရေတောက်မြင့်အတွင်းအစိုက်နဲ့သလောက်တစ်ပင်ခိုင်ပါတယ်ရေတောက်မြင့်ကအောက်ကဒီဓာတ်မြေတွေမြေတွေရေတွေကိုစုပ်ယူနိုင်သလောက်တစ်ပင်ကြီးဟာတန့်ရှင်းတမ်းမာပြီးတော့ကြီးထွားပြီးတော့စိတ်ဆူပြီးတော့လာပါတယ်ဟေတုပစ္စည်းလို့ဆိုတဲ့တရားဟာဘယ်သူတုံးလို့ဆိုတော့လောဘဒေါသမောဟအကုသိုလ်ဘက်က၃မျိုးအလောဘအဒေါသအမောဟကုသိုလ်ဘက်ကကရိယာဘက်ကဝိပက်ဘက်က၃မျိုးလို့ရင်တော့မကောင်းအမြင့်၃သွယ်ရှိတယ်အဲ့ဒီမကောင်းအမြင့်၃သွယ်လောဘဒေါသမောဟအမြင့်တွေကသူနဲ့ဆိုင်တဲ့ဒီအတူဖြစ်ပဲတရားတွေကိုသူကပဲကျေးဇူးပြုထားလို့လောဘကြီးသလောက်ဒီလောဘနဲ့အတူဖြစ်နေတဲ့စိတ်စေတသိက်တွေလောဘအလို့အတိုင်းလိုခြင်းဒီလိုဖြစ်ရလောဘကြီးသလောက်ဒီစိတ်ကြောင့်ဖြစ်တဲ့ရုပ်တွေကလည်းလောဘပင်ဆိုင်ပြီးတော့လိုခြင်းအမတန်ကောင်းတယ်ဒီကိုယ်ရေးကိုယ်တာကိုလည်းစဉ်းစားလို့လောဘအမြင့်တွေ့လိုက်ပြီးဆိုမှဖြင့်သူနဲ့အတူဖြစ်တဲ့စိတ်စေတသိက်တွေဟာလောဘအနောက်လိုက်ပြီးတော့လောဘအလို့အတိုင်းဒီစီပင်ကြရတာပဲတခါအဲ့ဒီစိတ်စေတသိက်ကြောင့်ဖြစ်တဲ့ရုပ်တွေစိတ်တစားရုပ်တွေကလည်းလောဘအတိုင်းလိုက်ပြီးတော့တကယ်ဖြစ်ကြရတာပဲဒါအမတန်ဘုန်းကြီးတို့ဒီလူတွေကိုပေါ့လေယဟန်တော်တွေကိုပေါ့လေစဉ်းစားလို့တဲကောင်းတယ်ဘာလုပ်နေတယ်ဆိုတော့ဘုန်းကြီးတို့ကအတိအကျပြောနိုင်တယ်ဘာစိတ်ဖြစ်နေတယ်ဘာစိတ်ဥစည်းနေတယ်အတိအကျပြောနိုင်တယ်တခါဒေါသဖြစ်နေပြန်ပြီဆိုလို့ရှိရင်ဒေါသအတိုင်းတကယ်စိတ်တွေဖြစ်နေလိုက်တာတခါစိတ်တွေပဲကမလဲ
ဒေါသအတိုင်းရုပ်တွေဖြစ်လာလိုက်တာလက်တွေပါတွေများတုံးလို့ဒီဘုန်းကြီးတို့ကသိပြီဒေါသဘလောက်ပြင်းနေတယ်သိပြီတခါကုသိုလ်ဘက်တို့လို့ကြပြန်တော့အလောဘမလို့ခြင်းပါဘူး။အိုးမလို့ကိုမလို့ခြင်းပါဘူး။ဒါလိုဖြစ်နေပြန်တယ်။ဘေးကလိုချင်တဲ့သူတွေကအင်မတန်တကယ်လိုချင်နေပါတယ်ဆိုတဲ့ဥစ္စာဒီသူကကုသိုလ်စိတ်နဲ့မလို့ကိုမလို့ခြင်းပါဘူး။စိတ်တဲ့ပေါ်လာတာပြောရအောင်။ဘုရားအလောင်းကြီးတခါတုန်းကဥဒိယဗတ္တမင်းသားဖြစ်ပါတယ်။မင်းသားဖြစ်တော့မေတော်ခမည်းတော်များကထိနှံလွှဲအပ်ခြင်းလို့မိဖုရားယရဏရှာရပါမယ်လို့သားတော်ကိုတိုက်တွန်းတော့သားတော်ကမလိုချင်ပါဘူးဒီစားလောဘမဖြစ်ပါဘူးတဏှာမဖြစ်ပါဘူးထိနှံမလိုချင်ပါဘူးဘုန်းကြီးတို့ကကြီးညိုတယ်ဆိုတာဒီလိုကြီးညိုနေတာထိနှံမလိုချင်ပါဘူးဒါလောဘအလောဘဟိတ်အလောဘဟိတ်ကအမြင့်တွဲနေလိုက်တာထိနှံမလိုချင်ပါဘူးမိဖုရားယရဏမလိုချင်ပါဘူးတခါမဲတော်ခမည်းတော်များကွဲလွန်လို့ရှိရင်တောထွက်ပြီးတော့တရားကျင့်ပါမယ်မလို့ခြင်းလိုက်တာလောဘလည်းမဖြစ်အလောဘဒေါသလည်းမဖြစ်အဒေါသမောဟလည်းမဖြစ်အမောဟသဲကောင်းတယ်အဲ့ဒီမလို့ခြင်းဆိုတဲ့ဒီအလောဘအဒေါသအမောဟတွေကစိုက်ပြီးတော့နေတဲ့ဖရာအလောင်းကြတော့ပြောတဲ့စကားကအဲ့ဒီစိတ်ကြောင့်ဖြစ်တာမို့လို့မလိုချင်ပါဘူးနေတဲ့အနေကလည်းမလိုချင်ပါဘူးစိတ်နဲ့စိတ်ဓာတ်ကမလိုချင်ပါဘူးပြောတဲ့စကားလုံးကမလိုချင်ပါဘူးနေပုံထိုင်ပုံကမလိုချင်ပါဘူးတက္ကဒီဖရာအလောင်းတို့လိုပဲတောတဲ့ထွယ်ပြီးတော့နေလိုက်တာတတ္တဝါတွေချမ်းသာကြပါစေအဒေါသမေတ္တာနဲ့တတ္တဝါတွေချမ်းသာကြပါစေနဲ့တစ်ချိန်နဲ့မဟုတ်ဘူးအချိန်ရှိတဲ့၍နောက်တော့အဲ့ဒီမေတ္တာဟာတိုးတက်ပြီးတော့ဇံကိုရလို့နောက်တစ်ချိန်မြမပြီးရောက်တာပဲဒါတော့ဘုန်းကြီးတို့ကမြင်လွန်းလို့သိစေခြင်းလိုက်တာမြင်လွန်းလို့ယခုလောဘသမားတွေလောဘအမြင့်တွဲနေလိုက်တာသိလိုက်တာအမတန်သိလောဘတွေအမြင့်တွဲတော့လောဘကိစ္စနဲ့ရှားကြဖွေးကြလောဘကိစ္စနဲ့စကားပြောကြလောဘကိစ္စနဲ့ဝတ်ကြစားကြလောဘကိစ္စနဲ့ကြွားကြဝါကြဒီစိတ်ရောယုတ်ရောအကုန်လုံးဒီဟေတုပစ္စည်းဖြစ်နေပုံတွေဒါကြောင့်ရှေးဆရာများကလေဟေတုပစ္စည်းရောရေသောမြင့်လျင်ကိုယ်သစ်ပင်ကိုစိတ်ရွှင်ညွန့်ဝေစီပင်စေသို့မကွယ်ဖြစ်ဟန်ယုတ်နှင့်နံကိုစွမ်းတန်စေမှုကျေစုပြုသာဟေတုတတ္တိအမြဲရှိသောဟိတ်၆ပါးပစ္စည်းတရားသည်အတ္တိပုဂ္ဂိုလ်တ attva သူငါမနောတရားသဘောသာထင်ရှားရှိပေသည်တကားဣတိဤသို့ဘောဓိတံသဗ္ဗညုတာဉာဏ်တော်သာဖြင့်ဥစွာကြနာတည်ပြီးမှလျင်မြတ်လာဝိနေသိစေတော်မူသောမြတ်စွာဘုရားကိုဝန်တာမိဂုံတော်ထုံဖွမ်းဘုံတော်မှန်၍ချီးမွမ်းထောမနာပဏာညိုကျိုးလက်စုံမိုး၍ရှိခိုးကြောပါ၏ဖျားဒီတော့ကဒီတရားတစ်ခုကိုဒီဟေတုပစ္စည်းတွင်ပြောနေလို့မပြီးသေးဘူးဒီဟေတုပစ္စည်းဟိတ်တွေကဒီလိုဖြစ်နေပုံကိုအာရမဏပစ္စည်းနဲ့ဆက်ပြီးတော့ပြောမှကောင်းတယ်တော့အကျဉ်းကလေးပြောပေးအောင်မယ်နော်အာရမဏပစ္စည်းဆိုတဲ့ဥစ္စာကအာယုံအဖြစ်နဲ့ကျေစုပြုနေတာခုနကစိတ်တွေလောဘတွေစိတ်တွေအလောဘတွေစိတ်တွေမေတ္တာအာဒေါသတွေဟေတုတွေဖြစ်နေတယ်လို့ဆိုတာဟာအာယုံမပါဘဲနဲ့မဖြစ်ပါဘူးအာယုံပါရပါတယ်ပြီးတော့ဒီဟေတုပစ္စည်းကိုနားလည်ဖို့ရန်ဆိုရင်အာရမဏပစ္စည်းကအနာကဆက်ပြီးတော့စကားပြောရပါတယ်အာရမဏပစ္စည်းကလည်းသူနည်းသူဟန်နဲ့ပြည့်စုံပြုနေလိုက်တာသူမပါရင်ဖြစ်ကိုမဖြစ်ဘူးအာယုံမရှိလို့ရှိရင်စိတ်ကိုမဖြစ်ဘူး
ဒီရှိကအထကရာဆရာတော်များနဲ့ရှင်းပညာရှိကြီးတွေကစဉ်းစားပြီးတော့ဒီအာရမဏပစ္စည်းရဲ့ကျေစုပြုပုံကဘာနဲ့တူးနေတုံးတွေးတော်မူကြစဉ်းစားတော်မူကြတယ်ဟောကြပြောကြတယ်ဒါတော့ဒီလိုဆိုကြဆိုရဲ့ဒီလူကမစွမ်းမတန်ဖြစ်နေတယ်အသက်အရွယ်ကြီးရင်အိုလို့မစွမ်းမတန်ရင်လည်းဖြစ်နေတယ်ယောဂဗျာကြောင့်မစွမ်းမတန်ရင်လည်းဖြစ်နေတယ်အဲ့ဒီလူဟာလေတောင်ဝှေကလေးကိုင်းလို့ကြိုးတန်းကလေးကိုင်းလို့အဲ့ဒါလို့မှသူထနိုင်တယ်ထိုင်နိုင်တယ်သွားနိုင်တယ်မစွမ်းမတန်တဲ့သူဟာတောင်ဝှေကြိုးတန်းကိုအားပြုရတယ်လို့ဒီရှေးဆရာတော်မြတ်တွေကလည်းလေသိကြလိုက်တာတောင်ဝှေဆိုတာကတစ်ခုတည်းကျိုးကြတော့ကျိုးမင်းနေအများကြီးစုပေါင်းထားတယ်အဲ့တော့တောင်ဝှေကဘာနဲ့တူတုံးဆိုတော့ဒီနန္တရားအာယုန်တွေနဲ့တူတယ်စိတ်တို့စေတသိက်တို့သူကတစ်ခုချင်းတစ်ခုချင်းဖြစ်ကြတာကျိုးကဘာနဲ့တူတုံးဆိုတော့ရုပ်တရားတွေဆိုတဲ့ဥစ္စာစုပြီးတော့နေကြတာအဲ့ဒီတော့ဒီစိတ်အာယုန်တွေစေတသိက်အာယုန်တွေကတောင်ဝှေနဲ့တူတယ်ရုပ်အာယုန်တွေကကျိုးတန်းနဲ့တူတယ်ကျိုးမင်းတွေပေါင်းစပ်ထားတဲ့ကျိုးတန်းနဲ့တူတယ်ခုနကမစွမ်းမတန်ဖြစ်နေတဲ့အဖိုးကြီးသို့မဟုတ်လူမမာဟာတောင်ဝှေရင်လည်းပါရပါမယ်ကျိုးတန်းရင်လည်းကန်ရပါမယ်တောင်ဝှေကျိုးတန်းမပါဘဲနဲ့သူဘာမှမထနိုင်မထိုင်နိုင်မသွားနိုင်တယ်လို့ပဲစိတ်စေတသိက်ဆိုတဲ့တရားတွေဟာလည်းပဲခုနကဟိတ်6ပန်းနဲ့တကွစိတ်စေတသိက်ဆိုတဲ့တရားတွေဟာလည်းအာယုံမပါဘဲနဲ့ဘယ်တော့မှမဖြစ်နိုင်ပါဘူးဘယ်အခါမှမဖြစ်နိုင်ပါဘူးဒါကြောင့်မို့လို့အာယုံ6ပါးဟာဘာနဲ့တူတုံးလို့ဆိုတော့တောင်ဝှေကြိုးတန်းနဲ့တူတယ်လို့ရှင်းဆရာများကဒီဥပမာနဲ့တကွအမိန့်တော့ရှိပြန်ရောအာရမဏပစ္စယောတောင်ဝှေကြိုးတန်းသူမစွမ်းကိုမပန်းရလေထိုင်ထစေသို့စိတ်စေလေတန်းနာမဲ့ခံကိုထောက်ခံသမှုကျေစုပြုပုံတတ္တိစုံသောအာယုံ6ပါးပစ္စည်းတရားသည်အထိပုဂ္ဂိုလ်တ attva သူငါမနှောတရားသဘောသာထင်ရှားရှိပေသည်တကားဒီအာယုံ6ပါးပဲရှိတယ်ဒီစိတ်ဖြစ်အောင်ဘယ်ဒုက္ခမှလည်းမလုပ်နိုင်ဘူးဘယ်သဗ္ဗညုမြတ်စွာဘုရားကိုယ်တော်တိုင်းပဲဖန်ဆင်းမပေးနိုင်ဘူးသူသဘောတိုင်းသွားနေတာအာယုံရှိရင်စိတ်ဖြစ်မယ်ဒါဘုရားမြတ်စွာဖန်ဆင်းပေးတော့မမှုနိုင်ဘူးသစ်ပြင်ပုဂ္ဂိုလ်တွေဆိုတာတော့မပြောနဲ့တော့ဖန်ဆင်းမပေးနိုင်ဘူးအဲ့ဒီအာယုံရှိလို့စိတ်ဖြစ်တဲ့နေရာမှာအာယုံရှိလို့စိတ်ဖြစ်တဲ့နေရာမှာအာယုံစိတ်စေတသိက်ဒါပဲရှိတယ်ခြားတဲ့တတ္တဝါဆိုတာမရှိဘူးအာယုံစိတ်စေတသိက်ဒါပဲရှိတယ်တတ္တဝါမရှိဘူးသူလို့ဆိုတာရှားမရဘူးပုဂ္ဂိုလ်လို့ဆိုတာရှားမရဘူးဒီနာမှာဒီထင်လာတာပြောရအောင်မယ်သက္ကုပတာဒရူပယုံဒီကံကပြုစီမှန်လိုက်တဲ့သက္ကုပတာဒမျက်စိထဲမှာရှိတယ်ပတာဒယုံအဲ့ဒီသက္ကုပတာဒလည်းရှိမယ်ခုနကရူပယုံလည်းရှိနာမှာရှိမယ်ဒီအာယုံကိုလည်းနက်နက်တတိထားလိုက်မယ်ဆိုရင်သက္ကုဝိညာဉ်စိတ်ဖြစ်တာပဲဘယ်သူမှလာပြီးတော့ဖန်ဆင်းလို့မရဘူးသက္ကုပတာဒလည်းဖြစ်တယ်ဟိုကရူပယုံကလည်းရှိနေတယ်သူ့ကိုလည်းနှလုံးသွင်းတယ်ဘေးကအယောင်လင်းလည်းရှိတယ်ဒါလို့ဆိုရင်သက္ကုဝိညာဉ်ဖြစ်ဖို့ရန်ဘယ်သူမှမဖန်ဆင်းနဲ့ဖြစ်ကိုဖြစ်မှာပုဂ္ဂိုလ်မပါဘူးအတ္တမပါဘူးအကောင်အထည်မရှိဘူးဒီတရားပဲရှိတယ်ဒီတရားပဲရှိတယ်ပုဂ္ဂိုလ်မရှိဘူးတတ္တဝါမရှိဘူးအတ္တမရှိဘူးအကောင်အထည်မရှိဘူးဘယ်သူဖန်ဆင်းလို့မှလည်းမရဘူးသက္ကုပတာဒရူပယုံအယောင်အလင်းနှလုံးသွင်းမှုမရှိရင်သက္ကုဝိညာဉ်ဖြစ်ဖို့ရန်တစ်ပြင်ဖရာကိုတော့မပြောလို့ဘုန်းကြီးတို့ဖရာကိုမဖန်ဆင်းနိုင်ဘူးဒီအမတန်သေးကြတာကတရားတော်ကအမတန်သေးကြတာသက္ကုဝိညာဉ်ဖြစ်အောင်ဘုန်းကြီးတို့ဖရာကိုမဖန်ဆင်းနိုင်ဘူးခုနကအကြောင်းတွေစုံလာပြီဆိုလို့ရှိရင်ဘယ်သူမှမဖန်ဆင်းတဲ့ဖြစ်ကိုဖြစ်တာဘယ်သူမှတားလို့မရဘူးဘယ်မလဲပုဂ္ဂိုလ်ဘယ်မလဲပဲအတ္တအကောင်အထည်ဘ
ဘယ်မှလည်းပဲငါဘယ်မှလည်းသူအမတန်ကောင်းလို့အမတန်ကောင်းလို့ပုဂ္ဂိုလ်တ attva သူငါမနောတရားသဘောသာထင်ရှားရှိပေသည်တကားဣတိဤသို့ဘောဓိတံသဗ္ဗညုတဉ္ဉံတို့သာဖြင့်ဥစွာကြနာတည်ပြီးမှလျင်မြတ်လာဝေနေသိစေတော်မူသောမြတ်စွာဘုရားကိုဝန်တာမိသဗ္ဗညုတဉ္ဉံတော်ဂုံထုံပွန်းတဲ့ပုံတော်ကိုမှန်း၍ကြီးမွန်းတော်မနာပဏာညိုကျိုးလက်စုံမိုး၍ရှိကိုကတော့ပါ၏ဘုရားဟောဒီအာယုံနှစ်ပါးစုံတော့နည်းနည်းကလေးစကားပြောလို့ဖြစ်ပြီဒီခုနကကုသိုလ်ဆိုတာကိုကြီးပြောဦးမယ်ဒီမိမိတို့မှာစိတ်ဖြစ်နေတဲ့ဥစ္စာဟာ၃မျိုးပဲဖြစ်တယ်နော်ကုသိုလ်စိတ်အကုသိုလ်စိတ်ခုနကဝိပက္ခရိယာဆိုတဲ့အဗျာကတစိတ်အချိန်ရှိတဲ့ဒီ၃မျိုးပဲရှိတယ်ဘယ်ဘလောက်ကြည်ကျဲတဲ့ပုဂ္ဂိုလ်ကြီးဖြစ်ဖြစ်ကုသိုလ်ဖြစ်မယ်သို့မဟုတ်အကုသိုလ်ဖြစ်မယ်သို့မဟုတ်ဝိပက္ခရိယာဖြစ်မယ်ဘလောက်သေးသိမ့်တဲ့ကလေးကလေးဖြစ်ဖြစ်တိရစ္ဆာန်တ attva ပဲဖြစ်ဖြစ်ကုသိုလ်ဖြစ်မယ်အကုသိုလ်ဖြစ်မယ်ဝိပက္ခဖြစ်မယ်ကရိယာဆိုတဲ့အဗျာကတဖြစ်မယ်အမှန်တန်သိကြတယ်အမှန်တန်သိကြတယ်ဖြစ်တိုင်းအာယုံပါရမယ်ဒါကြောင့်ကုသိုလ်ဆိုတာဘယ်လိုတရားပါတုံးလို့ဆိုရင်ဖြစ်တော်ညစ်ထဲအပြစ်ဘေးနှင်ကျိုးဘေးဒုက္ခ12ဝမုတ်ချအကုသိုလ်ခေါ်တဲ့ဖြစ်တုံးကလည်းပဲလောဘရင်လည်းပါနေပြီအပြစ်ပါနေတဲ့ဖြစ်တုံးမှာဒေါသရင်လည်းပါနေပြီအိတ်သာမစ္စရိယရင်လည်းပါနေပြီမာနရင်လည်းပါနေပြီဖြစ်တုံးကအဲ့ဒီအညစ်အကြေးတွေပါနေတယ်ဒီအကုသိုလ်ဆိုတဲ့ဥစ္စာဖြစ်တုံးကအညစ်အကြေးတွေပါနေတော့အပြစ်မကင်းဘူးဖြစ်တုံးမှာကိုအပြစ်မကင်းဘူးနောက်အကျုပ်ပဲရင်မကောင်းကျိုးကိုပေးပါကောင်းကျိုးကိုမပေးဘူးဒီအကုသိုလ်ဒီဘဝဖြစ်ဖြစ်နောက်ဘဝဖြစ်ဖြစ်မကောင်းကျိုးကိုပေးပါဒါကြောင့်အကုသိုလ်ဆိုတာဘယ်လိုပါလိမ့်မတုံးလို့ဆိုရင်ကိုယ်စိတ်ကိုစဉ်းစားကြည့်ဖြစ်တော်ညစ်ထဲအပြစ်ဘေးနှင့်ကျိုးပေးဒုက္ခ12ဝမုတ်ချအကုသိုလ်ခေါ်ဖြစ်တယ်နော်လောဘရင်လည်းပါမယ်ဒါအပြစ်ပဲဒေါသရင်လည်းပါမယ်ဒါအပြစ်ပဲမာနရင်လည်းပါမယ်ဒါအပြစ်ပဲတယောက်နဲ့တယောက်မနာလို့တဲ့အိတ်သားရင်လည်းပါမယ်ဒါအပြစ်ပဲသူကိုယ်လိုမကြည်ပွားစေလို့တဲ့မစ္စရိယရင်လည်းပါမယ်ဒါအပြစ်ပဲအိတ်ချင်မှုတို့ငိုက်မြည်နေတဲ့ထိနာမိတ်တိုင်းရင်လည်းပါမယ်ဒါအပြစ်ပဲဖယားကိုဟုတ်မှဟုတ်ပါလေလားလို့ယုံမှားတန်တရားဖြစ်တဲ့ဖယားအစ်စ်ကိုယုံမှားနေတဲ့ဝိသိကိစ္စလည်းပါတတ်တယ်ဒါအပြစ်ပဲဖြစ်တုံးမှာအပြစ်တစ်ခုခုနဲ့ညစ်ပေးနေတဲ့တရားမျိုးဒါအကုသိုလ်ခေါ်တယ်နောက်အကျိုးပေးအကျိုးပေးရင်တော့မကောင်းကျိုးကိုပေးမှာပဲဒါအကုသိုလ်ပဲကိုယ်စိတ်ကိုဘာဖြစ်နေတယ်ဆိုတဲ့ဥစ္စာသိပြီးတော့လေ့လာဖို့ကောင်းတယ်သိလေ့လာဖို့ကောင်းတယ်တခါကုသိုလ်ကဘယ်လိုပါလိမ့်မတုံးလို့ဆိုတော့ဖြစ်တော်တန်ရှင်းအပြစ်ကင်း၍ကောင်းခြင်းဒုက္ခကျိုးပေးကကုသလာဟုခေါ်တဲ့ဖြစ်တုံးမှာတန်ရှင်းလိုက်တာမေတ္တာနဲ့မေတ္တာစစ်စစ်နဲ့နော်မေတ္တာစစ်စစ်နဲ့ချမ်းသာပါစေဖြစ်တုံးမှာတဲ့တန်ရှင်းတခါအလှဒါနပေးနေငါအလှအကြောင်းပြုပြီးတော့စားကြပါစေတောက်ကြပါစေဒီစွန့်ကြဲပေးကရင်ပဲမေတ္တာကပါနေစိတ်သက်တန်ရှင်းတယ်သိတန်ရှင်းတယ်ဩမိမိတို့အလှဒါနအကြောင်းပြုပြီးတော့သာသနာတော်ကြီးတွတ်တက်ပါစေတည်တံ့ပါစေခိုင်မြဲပါစေအဲ့ဒီလိုဒီဖြစ်တုံးမှလည်းပဲကုသိုလ်စိတ်တွေတည်းဖြစ်တယ်နောက်ဆုံးကိုယ်သားကလေးသမီးကလေးကိုမိခင်အဖြစ်နဲ့တဲ့ကျမ်းပါစေခြင်းနှုံးလို့ဝစေခြင်းနှုံးလို့နှုတ်တိုင်းပြီးတော့နေဒီရှင်းနေတဲ့လောဘကအကုသိုလ်ကလေးကလေးကျမ်းပါစေခြင်းချမ်းသာစေခြင်းဝဖြိုးစေခြင်းတဲ့စေရနာမေတ္တာကကုသိုလ်နဲ့အကုသိုလ်ကပ်နေတာပဲသားကလေးချစ်လွန်းလို့ဒါကအကုသိုလ်တကယ်ကျမ်းပါစေခြင်းလွန်းလို့ဝဖြိုးစေခြင်းလွန်းလို့နှုတ်တိုင်းပြီးတော့နေဒါကကုသိုလ်ဒီလိုအဲ့တော့ဖြစ်တုံးမှလေအညစ်အကြေးလုံးမပါတဲ့အပိုင်းကြတော့ကုသိုလ်ပဲအကျိုးပေးရင်ကောင်းကျိုးပေးမှာပါဖြစ်တော်တန်ရှင်းအပြေကင်း၍ကောင်းခြင်းဒုက္ခကျိုးပေးကကုသလာဟုခေါ်အဗျာကတဆိုတာကဘယ်လိုစိတ်တုံးဆိုတော့ဝိဘက်တို့ဘုန်းကြီးတို့ယုတ်တရားတွေလည်းအဗျာကတခေါ်တယ်သူကဖြစ်တော်လဲညစ်ကြေးတာလည်းမဟုတ်ဘူးတန်ရှင်းတာလည်းမဟုတ်ဘူးသူတို့က
ကုသိုလ်လို့လည်းမဆိုရဘူးအကုသိုလ်လို့လည်းမဆိုရဘူးယုတ်တရားတွေအပြာကတခုနကစိတ်စေတသိက်ထဲမှာလည်းပဲဝိပဿစိတ်တွေဖရာယဟန္တာမှာဖြစ်တဲ့ကရိယာစိတ်တွေဒါတွေကဖရာယဟန္တာမှာကုသိုလ်လည်းမဖြစ်ဘူးအကုသိုလ်လည်းမဖြစ်ဘူးတို့ဖရာယဟန္တာမေတ္တာမပွားဘူးလားမေတ္တာပွားလို့ရှိလည်းပဲကုသိုလ်မခေါ်ဘူးကရိယာအပြာကတခေါ်တယ်ဖရာယဟန္တာတတ္တဝါတွေတဲ့ချမ်းသာအောင်လို့ဗုဒ္ဓမြတ်စွာတရားဟောတော်မူတယ်ကုသိုလ်လားကုသိုလ်မဟုတ်ဘူးဒါကကရိယာအပြာကတလို့ခေါ်တယ်ဘာဖြစ်လို့တော့နောက်အကျိုးမပေးဘူးလေကုသိုလ်ဆိုရင်အကျိုးပေးမယ်ဗုဒ္ဓမြတ်စွာကနောက်ဘဝတန္တရာအကျိုးမရှိတော့ဘူးဘဝတန္တရာအကျိုးမရှိလို့မို့အကျိုးမပေးလို့မို့ကောင်းတာလုပ်လည်းပဲကရိယာအပြာကတမကောင်းတာကတော့လုပ်ကိုမလုပ်တော့ဘူးတခါဝိပဿစိတ်တွေဘုန်းကြီးတို့မှာဖြစ်နေတယ်အိပ်ပျော်နေတယ်ဝိပဿစိတ်ဖြစ်နေတယ်ဝိပဿစိတ်ဖြစ်နေတော့ခုနကဟိတ်တွေမပါဘူးလားပါတယ်နောက်တဖြည်းဖြည်းမှနားလည်မယ်နော်ဟိတ်တွေပါနေတယ်စိတ်တွေဖြစ်နေတယ်အိပ်ပျော်နေတယ်ကောင်းတဲ့စိတ်လားဘာမှမဖြစ်ဘူးကောင်းတဲ့စိတ်လေကောင်းတဲ့ခုနကတရားတွေလည်းမဖြစ်ဘူးမကောင်းတဲ့တရားတွေလားမကောင်းတဲ့တရားလည်းဘာမှမဖြစ်ဘူးဒါပြင်အိပ်ပျော်နေတဲ့အခါဖြစ်တဲ့စိတ်ဟာဘာခေါ်တော့ဝိပဿအပြာကတခေါ်တယ်ရှင်းလွန်းလို့ဘုန်းကြီးတို့တရားတော်ကရှင်းလွန်းလို့ကဲဒါနားလည်ပြီနော်ခုနကအာယုံတွေကအာယုံ6ပါးတောင်ရှိတယ်ရူပါယုံခုအစင်းတွေပေါ့အလုံးနားလည်တယ်တတ္ထာယုံအတန်တွေပေါ့အလုံးနားလည်တယ်ကန္ဓာယုံအမွှေးအကျိုင်းအနံအစောအနံ့တွေပေါ့အလုံးနားလည်တယ်ရတာယုံအရသာတွေပေါ့စားတောက်နေတဲ့အရသာတွေပေါ့ရေမာကစပြီးတော့အရသာတွေပေါ့အလုံးနားလည်တယ်ဖွတ်ထပယုံဒီတွေ့ထိပြီးတော့နေတဲ့ဒီလူချင်းတွေ့ထိပစ္စည်းဥစ္စာနဲ့တွေ့ထိအိယာနေရနဲ့ဒီအိယာကင်းလေးနဲ့စောင်းလေးနဲ့တွေ့ထိအဲ့ဒီအတွေ့အထိဟူသမျှဖွတ်တပါယုံအဲ့ဒါလုံးမှလွတ်ပြီးတော့အာယုံ၅ပါးမှလွတ်နေတဲ့အာယုံတွေကတော့ဓမ္မယုံလို့အာယုံ6ပါးရှိတယ်အဲ့ဒီအာယုံ6ပါးကလွယ်ပြီးတော့ဆွဲစရာကိုင်းစရာဘာမှမလိုဘူးဘာမှမရှိဘူးအဲ့ဒီအာယုံ6ပါးပဲရှိတယ်ဒါတော့ဘုန်းကြီးတို့ကနေရာတိုင်းကိုစဉ်းစားရပါမယ်ဒီပထမဆုံးဘုရားအလောင်းပြောကြစို့ဘုန်းကြီးတို့မြတ်စွာဘုရားအလောင်းတော်ကိုအလုံးနတ်တွေမြမာတွေကဝိုင်းပြီးတော့လူပြင်မှာပဋိသန္ဓေနေပြီးဘုရားဖြစ်ပါတတ္တဝါတွေကဲစေပါလို့တောင်းပန်ကြတော့ဘုရားမြတ်စွာကဘုရားဖြစ်ဖို့အချိန်ကိုကြည့်လို့အချိန်သိပြီလို့ဆိုတော့ဘုရားဖြစ်ဖို့ရန်လူပြင်ပဋိသန္ဓေနေတော့မယ်အဲ့ဒီအခါမှာလေဘုရားမြတ်စွာသူတိတတပြည့်မှာမေတ္တာပို့တော်မူလိုက်တာသိလားကြည်နူးစရာကောင်းလိုက်တာနတ်မင်းကတတ္တဝါတွေချမ်းသာအောင်လို့လူလောကကြီးဆင်းပြီးတော့တတ္တဝါတွေကိုချစ်ချွတ်ရမယ်တတ္တဝါတွေချမ်းသာကြပါစေဒါမေတ္တာဖြစ်နေတာအဲ့ဒီမေတ္တာစိတ်ဟာကုသိုလ်စိတ်လားအကုသိုလ်စိတ်လားလို့ဆိုရင်ကုသိုလ်စိတ်ခုနကဟိတ်6ပါးနဲ့ဆိုလို့ရှိရင်အလောဘအဒေါသမေတ္တာအဒေါသနဲ့မေတ္တာနဲ့တချို့နေရာတူးနေတယ်အဒေါသအဲ့ဒီစိတ်ဖြစ်နေတယ်ဒီတော့အလောင်းလေဟာပဋိသန္ဓေမနေခင်နတ်ပြည်မှာတုန်းကိုကတကူလုံးတဲ့ကုသိုလ်စိတ်တွေထုံးနေတာကုသိုလ်စိတ်တွေထုံးနေတာဘဝများစွာသန္တရာကလည်းပါရမီတော်တွေထုံပြီးတော့လာခဲ့တာယခုနောက်ဆုံးဘဝမှာပဋိသန္ဓေနေရတော့မယ်ဆိုတော့နတ်ပြည်ကနေပြီးတော့မေတ္တာတော်စိတ်တွေနဲ့အလောဘဟိတ်အဒေါသဟိတ်အမောဟဟိတ်တွေမူတည်ပြီးတော့တတ္တဝါတွေကိုအာယုံပြုနေတာအဲ့ဒီတတ္တဝါတွေအာယုံကတော့ဓမ္မယုံလို့ခေါ်ပါတယ်ဓမ္မယုံလို့ခေါ်ပါတယ်ဒီရူပတတ္တစသည်တွေနဲ့မပါလို့ရှိရင်အလုံးဓမ္မယုံလို့ခေါ်တယ်တတ္တဝါတွေအာယုံပြုပြီးတော့ခုနကကောင်းတဲ့ကုသိုလ်စိတ်တွေဖြစ်ပြီးတော့နေပြီးမှဒီစုတည်လိုက်ပါတယ်စုတည်လိုက်တယ်ဆိုတာနတ်ဘဝသေလိုက်တာပဲသေပြီးချင်းမေရောမာယာဝမ်းတိုက်မှာပဋိသန္ဓေနေပါတယ်ပဋိသန္ဓေစိတ်လို့ဒါလို့စတည်ပါတယ်အဲ့ဒီပဋိသန္ဓေစိတ်စတည်တဲ့အခါမှာပဋိသန္ဓေစိတ်ကြီးမကဘူးစေတသိက်တွေကမ္မစရုပ်ဆိုတဲ့ရုပ်တရားတွေဒါအမတန်ဒီအာယုံပြုဖို့ကောင်းတယ်ဒီပဋိသန္ဓေမနေခင်ကနတ်ပြည်မှာတုန်းကမေတ္တာတော်တွေနဲ့စိတ်အစဉ်တွေဖြစ်လို့
နောက်မဲတော့ဝမ်းနဲ့မှာပဋိသန္ဓေစိတ်ခုနကအလောဘဟိတ်တွေပါတဲ့စေတသိက်ပြီးတော့ရှေးကံကပြုစိမှန်လိုက်တဲ့ကမ္မစယုတ်ဟောဒီ၃မျိုးစုပြီးတော့ပဋိသန္ဓေနေပါတယ်ဒီအဲ့ဒီပဋိသန္ဓေနေတော့ကဒီဟိတ်ကဘာတွေများပါတုံးလို့ဆိုတော့အလောဘဟိတ်ဘာမှလိုချင်တဲ့သဘောမပါတဲ့အလောဘဟိတ်ပါတယ်အဒေါသဟိတ်ဘာမှစိတ်တွေဟာလေတကယ်ပူပူလောင်လောင်ဆိုတဲ့တရားမျိုးမပါဘူးစိတ်ကိုအေးလို့အဒေါသဟိတ်ပါပါတယ်ပြီးတော့ဒီတဲ့အမတန်ထူးကြတဲ့အာမောဟဆိုတဲ့ပညာဟိတ်ပါပါတယ်ပညာကပဋိသန္ဓေစိတ်ကလေးမှနော်ဘုရားအလောင်းရဲ့ပဋိသန္ဓေစိတ်ကလေးမှာအာမောဟဆိုတဲ့ပညာကဘလောက်များကြီးကျယ်ထက်မြက်တုံးလို့ဆိုတော့ဒီကမ္ဘာလောကမှာပဋိသန္ဓေနေကြတဲ့တတ္တဝါတိုင်းရဲ့စိတ်မျိုးထဲမှာအထက်ဆုံးစိတ်နဲ့နေပါတယ်ဒီဉာဏ်ပညာအထက်ဆုံးစိတ်နဲ့နေခဲ့ပါတယ်ဒါကြောင့်ဒီပထမမူတည်တဲ့မျိုးစစ်အမြစ်ကဘုရားအလောင်းရဲ့အမြစ်ကအမတန်ကောင်းတဲ့သဗ္ဗညုတဉာဏ်တော်ကြီးရဖို့ရန်အခြေခံဖြစ်တဲ့အမြစ်ကိုတွဲပြီးတော့မဲတော်ဝမ်းနဲ့ပဋိသန္ဓေနေပါတယ်တခါယုတ်ကကမ္မစယုတ်ကံ့ကြောင့်ဖြစ်တဲ့ယုတ်ဒီပထမဆုံးတော့ကံ့ကြောင့်ဖြစ်တဲ့ယုတ်ပဲရှိသေးတယ်ပထမစိတ်ဟာကံ့ကြောင့်ဖြစ်တဲ့ယုတ်ကလည်းပဲကောင်းလိုက်တာဒီဘာတွေတုံးဖြစ်နေတုံးဆိုတော့ပုရိသဘာဝယုတ်ယောက်ျားပိပိသတာဘာဝယုတ်တခါဝတ္ထုယုတ်စိတ်တွေနဲ့တီးပြီးတော့နေဖို့ရန်ဝတ္ထုယုတ်ပြီးတော့ခန္ဓာကိုယ်ဖြစ်ဖို့ရန်ကာယတတကဆိုတဲ့ယုတ်အဲ့ဒီယုတ်၃ခုတယုတ်တယုတ်မှာ10ခုစီ10ခုစီမှုလို့ယုတ်30ပဋိသန္ဓေနေတော့ငါဘုရားအလောင်းရဲ့ယုတ်30သိပြီးတော့ကောင်းတော်မူတာပဲပြီးတော့စိတ်ကလည်းပဲကမ္ဘာလောကတတ္တဝါတွေရှိသမျှရဲ့ဒီကာမဘုံမှာဆိုကြစို့ပဋိသန္ဓေနေတဲ့စိတ်ထဲကနံပါတ်1အကောင်းဆုံးစိတ်အဲ့ဒီနံပါတ်1ထဲမှာလည်းပဲအဆင့်ဆင့်ရွေးလိုက်တဲ့အခါမှာထိတ်တန်းအကြဆုံးဖြစ်တဲ့စိတ်အဲ့ဒီစိတ်နဲ့ပဋိသန္ဓေနေတော်မူလာပါတယ်ဘုန်းကြီးတို့ကဒီအထိသိနေတာဘုန်းကြီးတို့ဖရာကိုဒီအထိသိနေတာအဲ့တော့ဒီအထိသိနေတဲ့အပြင်ကိုဖရာလောင်းကပဋိသန္ဓေနေတော့ကသောမနတနဲ့ပဋိသန္ဓေနေလို့ရွှင်လို့ဖရာလောင်းဟာမျက်ထားတင်းတင်းမဟုတ်ဘူးရွှင်ရွှင်ကလေးလာမယ်နောက်ကိုပဋိသန္ဓေနေတော့ကရွှင်လို့သောမနတနဲ့ပဋိသန္ဓေနေတယ်ပီတိနဲ့နှစ်သက်ဝမ်းမြောက်လို့ဒီလိုနေခဲ့ပါတယ်ဒါကြောင့်မို့လို့ဘုရားမြတ်စွာဉာဏ်တော်ကြီးလိမ့်မယ်ဆိုတာဘုန်းကြီးတို့ကတော့သိထားပြီပေါ့လေကြီးလဲကြီးတာကိုဘုရားမြတ်စွာကံတွေကအမတန်ကောင်းတဲ့ရုပ်တွေဖန်ဆင်းလိုက်တော့ဘုရားမြတ်စွာရဲ့ရုပ်ဟာအသက်ပဲဆုံးဖြစ်လိမ့်မယ်ဆိုတဲ့ဥစ္စာဘုန်းကြီးတို့ကပြောနေတာပေါ့နော်တက္ကဘုရားမြတ်စွာရဲ့ဉာဏ်တော်ဟာအမတန်ကြီးကျယ်တာဖြစ်တော့ကမ္ဘာလောကထဲမှာအကြီးဆုံးဉာဏ်ကတော့ရတော့မှာပဲတိုးတက်ဒီအပင်စီပွားတော့မှာပဲလို့ဆိုတာဘုန်းကြီးတို့ကမြင်ထားတယ်ဒါကြောင့်ဟေတုပစ္စည်းဆိုတဲ့ဥစ္စာဟာတာမန်မဟုတ်ဘူးနော်ဘုရားမြတ်စွာပဋိသန္ဓေနေတော့ကလည်းဒီဟေတုပစ္စည်းနဲ့ပဋိသန္ဓေနေခဲ့တာပဲဟေတုပစ္စည်းနဲ့စိတ်စေတသိက်ရုပ်တွေပဲပါတယ်ဘုရားမြတ်စွာလို့ခေါ်ရတဲ့ပုဂ္ဂိုလ်တ attva မပါပါဘူးဒီစိတ်စေတသိက်ပဲပါတယ်ပုဂ္ဂိုလ်တ attva မပါဘူးသူလို့ငါလို့ခေါ်စရာတွေဘာမှအကောင်းထဲမပါဘူးဒီစိတ်ပဲပါတယ်အမတန်ကောင်းလို့အဲ့ဒီလိုဘုရားမြတ်စွာပဋိသန္ဓေနေတဲ့အခါမှာဘာတွေကိုအာယုံပြုပြီးတော့ပဋိသန္ဓေနေပါတော့လို့ဆိုတော့ပဋိသန္ဓေမနေခင်တော့ကနတ်ပြည်ကလေတတ္တဝါတွေကိုမေတ္တာပို့ပြီးတော့နေတော့တတ္တဝါတွေအာယုံယူလာတာပဲပြီးတော့ဘုရားမြတ်စွာရဲ့ပဋိသန္ဓေစိတ်ဟာလည်းပဲဘာအာယုံယူတယ်လဲဆိုရင်တော့တတ္တဝါတွေချမ်းသာစေလို့တဲ့စိတ်ဟာပါနေတာဖြစ်တော့တခုခုပေါ့လေတတ္တဝါတွေအကျိုးများမဲ့အာယုံဓမ္မယုံတခုခုကိုအာယုံပြုပြီးတော့ပဋိသန္ဓေနေမှာပါပဲမဲတော့ဝမ်းကိုအာယုံပြုပြီးတော့ပဋိသန္ဓေနေလို့ရှိရင်လည်းပဲမဲတော့ဝမ်းရည်ကိုအာယုံပြုပြီးတော့ပဋိသန္ဓေနေရပါတယ်မဲတော့ဝမ်းရည်ကဘာတုံးလို့ဆိုရင်တခါတဲ့ရူပါယုံအဖြစ်နဲ့ဖြစ်နိုင်ပါတယ်အဲ့ဒီမဲတော့ဝမ်းရည်ရူပါယုံကိုအာယုံပြုပြီးတော့ပဋိသန္ဓေနေတယ်ဆိုလည်းဖြစ်နိုင်ပါတယ်စိတ်တွေကတော့ခုနကစိတ်တွေပဲပြီးတော့ထိတ်တန်းဆုံးကိုဘုန်းကြီးကဟေတုပစ္စည်းနဲ့အာရမဏပစ္စည်းပြောပြီးတဲ့နောက်အောက်တန်းကလေးတွေလူလောကကြီးထဲမှာတိရစ္ဆာန်ကိုမပြောနဲ့လူလောကကြီးထဲမှာအောက်တန်းကလေးတွေဒီလိုပဲအမိဝမ်းထဲမှာပဋိသန္ဓေနေကြတယ်
စိတ်ကဘလောက်များညံ့တဲ့စိတ်မျိုးဖြစ်နိုင်တယ်လဲလို့ဆိုတော့ခုနကအာလောဘအာဒေါသအာမောဟတခုမှမပါဘူးတခုမှမပါဘူးစိတ်မှာတခုမှမပါဘူးဒီပြင်မကင်းရမကင်းကြောင်စေတသိက်တွေနဲ့ပဋိသန္ဓေနေတယ်ကံကလည်းညံ့လိုက်တာတချို့မှာဒီကံကြောင့်ဒီဘဝမှာမျက်စိစက္ကုပ္ပတာရပါမပါတော့မယ်မျက်စိမြင်ခြင်းမှမြင်တော့မယ်အဲ့ဒီကံညံ့ကလေးကြောင့်သောတာပတ္တာရနာကြားခြင်းမှကြားတော့မယ်အဲ့တလို့အလင်းမျိုးအဲ့ဒီကံကညံ့လို့မို့ယောက်ျားမိန်းမပိသခြင်းမှပိသတော့မယ်အဲ့တလို့ကံကညံ့တော့ရုပ်တွေကအကုန်လုံးညံ့လိုက်လာတယ်ဒါအောက်တန်းဆုံးအဲ့ဒီကအထက်တက်လာလို့တော်တော်လေးတောလာတော့ပဋိသန္ဓေစိတ်မှာအလောဘအဒေါသဒီဟိတ်နှစ်ပါးတော့ပါသားပညာမပါလာဘူးအမောဟဆိုတဲ့ဉာဏ်ပညာမပါလာဘူးဒါကြောင့်တချို့လူဖြစ်လာပြီမဲ့ဉာဏ်သိမ့်ညံ့တာပဲပဋိသန္ဓေတုန်းကဉာဏ်မပါလာလို့နောက်ကြတော့သင်လို့ပြလို့တော့အတော်တန်တော့ဉာဏ်ကရှိလာပါတယ်အတော်တန်ဉာဏ်ရှိလာပြီမဲ့ပဋိသန္ဓေဉာဏ်ကိုကမပါတော့သိထက်မြက်တဲ့ဉာဏ်သမားမဖြစ်နိုင်တော့ဘူးတခါတဆင်းတက်သွားတယ်ဘုန်းကြီးတို့ဘုရားမြတ်စွာလောက်မမြင့်ပေမဲ့လို့ပဋိသန္ဓေနေတော့ခုနကလို့ဉာဏ်ပါလာတယ်ဉာဏ်တက်ကပါလာတော့ဒီသူကလေးမွေးဖွားတဲ့အခါတဲ့ဉာဏ်တော့ငယ်ကလေးကအသိဉာဏ်ကလေးတွေရှိတယ်နောက်ပညာသင်တော့လည်းအသိဉာဏ်တွေရှိတယ်နောက်ကြတော့စဉ်းစားဉာဏ်တွေရှိတယ်အဲ့ဒီလိုဟိတ်ကပဋိသန္ဓေနေကြတဲ့ကိုကဒီဟိတ်တွေဟာပါလာတယ်ဒါကြောင့်မို့လို့ဟေတုပစ္စည်းကိုကြည့်ပြီးတော့ပေါ့လေသိပြီးတော့ငါကုသိုလ်စိတ်ဖြစ်နေသလားငါဘာအာယုံပြုနေပါလိမ့်မလို့ဒါလို့ကြည့်ပါဒီငါဘာအာယုံပြုပြီးတော့ကုသိုလ်စိတ်ဖြစ်သလားကုသိုလ်ဟိတ်တွေပါနေသလားငါအကုသိုလ်စိတ်ဖြစ်နေသလားအကုသိုလ်ဟိတ်တွေပါနေသလားဒါကိုလစ်နဲ့စဉ်းစားလိုက်လို့ရှိရင်သူလည်းမရှိငါလည်းမရှိစိတ်တွေစေတသိက်တွေရုပ်တွေသာရှိပါလားပုဂ္ဂိုလ်တ attva မရှိပါပဲလားဒီစိတ်စေတသိက်ရုပ်တွေဟာလည်းသူ့အကြောင်းကြောင့်ဖြစ်နေပါလားလို့အဲ့ဒါလိုသိရတယ်ကဲအာရမဏပစ္စည်းပဲနဲ့ချက်ပြီးတော့ကူးကြအောင်စို့အာယုန်တွေကလေလောကမှာနေကြရတဲ့လူတွေဆိုတော့လူချင်းစရာအာယုန်တွေကအင်မတန်များတယ်ဒီဘုံကိုကကာမဘုံလို့ခေါ်ပါတယ်ကာမဘုံဆိုတဲ့ဥစ္စာကာမကလိုချင်တဲ့လောဘကိုဥတည်တဲ့ဘုံပါဒါကြောင့်မို့လို့အလုံးလူတွေမှာလောဘဖြစ်နေကြတယ်ကာမဂုဏ်စိတ်တွေနဲ့လိုချင်နေကြတယ်ဆိုတာမဆမ်းပါဘူးဘုန်းကြီးတို့ကမြင်ပြီးသားပဲဒီလောကကြီးဟာဒီဘုံကြီးဟာကာမဘုံလိုချင်တဲ့ဘုံလိုချင်စရာတွေနေတဲ့ဘုံလိုချင်တတ်တဲ့တဏှာလောဘရှိတဲ့ဘုံအဲ့ဒါလိုဘုံမှာနေကြရတော့တတ္တဝါတွေမွေးကလေးကဒီနဲ့ကလေးမျက်လုံးကလေးဖွင့်တတ်တယ်ဆိုရင်အမေကဆွေသားမျိုးသားတွေကကလေးလေးလိုချင်အောင်လို့မြူးကိုပေးတယ်ဘုံကလည်းကာမဘုံလေကလေးလေးကလည်းလိုချင်တဲ့စိတ်ကမူတဲလာတဲ့စိတ်လေပြီးတော့ကလေးလေးကိုဒီကမြူးပေးလေကလေးလေးကလိုချင်တဲ့စိတ်လေးများလာလေကလေးလေးကတော်တော်လေးကြီးလာလေဒီကအစာကလေးကျွေးလိုက်လေကလေးလေးကဒီအစာကလေးလိုချင်တတ်လာလေစားခြင်းတတ်လာလေကလေးလေးအနာမှာသချင်းကလေးဆိုးပြလေကလေးလေးကသချင်းကလေးနားထောင်ခြင်းတတ်လာလေကလေးကိုတကယ်တနာကပ္ပမနေလိမ့်ပေးလေကလေးလေးကဒီမှုန့်မွေးကြိုင်လိုချင်တတ်လာလေဘုံကကာမဘုံပြုစုဘုံကလည်းကာမဒီလိုချင်စရာတွေနဲ့ပြုစုပေးနေတယ်လိုချင်တာပဲအဲ့ဒီလိုချင်တာကဘယ်လောက်ထိအောင်သွားတုံးလို့ဆိုတော့ကဝဝသင်္ကိနောသင်္ကံဝဋ္ဌမာနတဝဋ္ဌတိဧဝံဘာလတာဘောဓတာတတ္တမံအဝိဇာနတောပင်ယောတနာပိပါသာသဝဋ္ဌမာနတဝဋ္ဌတိတဲ့နွားမှာဂျိုပေါက်လာတော့တဲ့ဒီဂျိုကလေးကတူသွားတယ်မရှိဘူးနွားအကောင်တည်းကြီးလေဂျိုလေးရှည်လေနွားအကောင်တည်းကြီးလေဂျိုကလေးရှည်လေဘယ်တော့မှဒီဂျိုဟာပြန်တူမသွားဘူးအဲ့ဒါလိုပဲတဲ့ဒီလူတော်တွေဆိုကြစို့ငကိုတုံးကကာမတဏှာဂျိုကလေးပါလာတာအဲ့ဒါ
လူအရွယ်ကြီးလာလေတဏှာလောဘကြီးလာလေလူအရွယ်ကြီးလာလေတဏှာလောဘကြီးလာလေတခါရှိသေးနေရာဒေသကတဏှာလောဘအာကြီးတဲ့ဒေသဆိုရင်တဏှာလောဘပိုးလာတာပဲဘုန်းကြီးကစဉ်းစားတယ်ကိုရှေ့တုန်းကဘိုးဘွားလက်ထက်ကဘိုးတွေဘွားတွေလက်ထက်ကဒါလောက်မလိုချင်တတ်ဘူးဘာဖြစ်လို့လိုချင်စရာအာယုံမှမရှိပဲနဲ့မော်တော်ကားမှမရှိပဲနဲ့မော်တော်ကားလိုချင်တဲ့တဏှာမဖြစ်ခဲ့ဘူးအုတ်တက်ကြီးတွေနဲ့ဒီလိုလည်းပဲများများဆဆမရှိကြတော့အုတ်တက်ကြီးလိုချင်တဲ့တဏှာမရှိဘူးမာတုကာမတွေသူတို့ကလည်းအလွန်တရာပညာဆင်ကြတာမဟုတ်အမျိုးသားတွေကလည်းအလွန်တရာပညာဆင်ကြတာမဟုတ်တော့သူတို့ကဆိုင်အောင်ဖက်အသက်20လောက်ဆိုင်အောင်ဖက်အသက်အစိတ်လောက်နေနိုင်ကြတယ်လိုချင်ပေမဲ့လို့သူတို့ကထိတ်နိုင်ကြသေးတယ်ခုနောက်ပိုင်းကြတော့လေတဲ့မော်တော်ကားလိုချင်တဲ့အလိုချင်ကလည်းလူတွေမှာတိုးလို့လောဘတွေတိုးလာတိုက်ကြည့်ဓာကြီးတွေလိုချင်တဲ့လောဘတွေကတိုးလို့ပြီးတော့ကလေးတွေငယ်ငယ်ကလေးကအမေတွေကဆင်းကိုဆင်းပေးနေတာလှလိုက်တာငါသမီးလှလိုက်တာတော်ကြတော့ကြောင်းသူကလေးတွေဖြစ်လှလိုက်တာလှလိုက်တာနဲ့သွားလိုက်တာတော်ကြတော့ထိတ်မရသိမ့်မရဖြစ်ပြီးတော့ဒီလောဘတွေလွန်ကဲပြီးတော့အပြည့်အစည်းထီအောင်ဖြစ်သွားကြတယ်ဟောဒါကာလဒေသလိုက်ပြီးတော့အာယုန်တွေကပြောင်းတယ်အာယုံပြောင်းတော့လောဘတွေကလည်းတိုးတက်လာတာပဲဒီလောဘကဒီနိုင်ငံကဓာတ်လောက်ကလေးရဲ့နိုင်ငံခြားကြတော့တဲ့လိုချင်လာလို့သူတို့ကအာယုံတွေကသိကြည့်တာကိုသိကြည့်တော့နိုင်ငံခြားကလူတွေကသိလိုချင်တာပဲဒီရူပါယုံလှလာကိုလှတဲ့လှအောင်ဒီလှတဲ့လှတာတောင်းမှရိုးလှယုံမဟုတ်ဘူးအမတန်ကိုမထိမ့်နိုင်မသိမ့်နိုင်တဲ့ဘေးကလောဘဖြစ်လာအောင်အလှလုပ်ကြတယ်ကန္ဓာယုံတွေမှုကြိုင်သမျှမှုကြိုင်တဲ့မှုကြိုင်အောင်တဲ့အမွှေးတွေလုပ်ကြတယ်တခါရတာယုံအရသာတွေကောင်းတဲ့ကောင်းအောင်ဒါရှင်းတုန်းကမဖြစ်လောက်တဲ့လောဘတွေဟာယခုလောဘဟိတ်တွေလို့ပိုးလာတယ်ကောင်းပြီလောဘကသာပိုးလာသလားလို့ဆိုတော့ယခုကြည့်လေဒီဒေါသတွေပြင်းထန်လိုက်တဲ့ဥစ္စာတတ်မှုဖြတ်မှုတွေဘယ်တော့များလာတော့ဟိုးရှင်းတုန်းကဘုန်းကြီးတို့ကလေးတုန်းကဒီတစ်နှစ်ဒီတတ်မှုဖြတ်မှုနဲ့စပ်ပြီးတော့ရာဇဝတ်မှုဟာ9မှုလောက်ရှိအမဲ9မှုလောက်တော့များလိုက်တာတစ်နှစ်9မှုလောက်ဖြစ်တော့များလိုက်တာယခုဆိုတော့တရက်9မှုလောက်ဒီလိုဖြစ်လာပြီတရက်9မှုတောင်ကကြမှာကမယ်အဲ့ဒါဘာဖြစ်တော့အာယုန်တွေကအမှန်တန်ကြီးကျယ်လာတယ်လေအမှန်တန်ကြီးကျယ်တော့လောဘကကြီးကျယ်လာတော့လောဘအတိုင်းမဖြစ်သမျှဒေါသကလိုက်လာတာပဲလောဘကလိုချင်တယ်မဖြစ်ဘူးမဖြစ်ဒေါသလာတာပဲဒီနည်းနဲ့ခုဒေါသဟိတ်တွေကလည်းကြီးကျယ်လို့အကုသိုလ်တွေများလိုက်တာကောင်းပြီဒီနိုင်ငံနဲ့လားလို့ဆိုတော့ကဘာမှာခုစစ်တွေတပြင်းပြင်းနဲ့တတ်လိုက်တာတကယ်တဲ့အပြုံလိုက်ဒေါသတွေဖြစ်လိုက်တာလောဘတွေကလည်းကြီးကျယ်လိုက်တာဒေါသတွေကလည်းကြီးကျယ်လိုက်တာသွားမယ်ဘုန်းကြီးတို့ကသိပါရဲ့လောကကြီးဘယ်လိုဖြစ်သွားတော့မှာပဲအစိတ်အပိုင်းအနည်းငယ်ကလေးကသာတတိကလေးနဲ့ထိညတော့လောကကြီးကတော့တဖြည်းဖြည်းလောဘဟိတ်တွေကလည်းပြင်းထန်လာပြီလောဘဟိတ်ပြင်းထန်လာတော့စိတ်တွေကလည်းလောဘအလို့အတိုင်းပြင်းထန်လာပြီလောဘအတိုင်းအလိုမကြတော့ဒေါသတွေကပြင်းထန်လာပြီဒေါသဟိတ်တွေအလို့အတိုင်းအကုသိုလ်တွေကပြင်းထန်လာပြီစိတ်တစားရုပ်တွေဖြစ်တော့ကူဒေါသအလို့အတိုင်းစိတ်တွေကမထိန်နိုင်တော့ရုပ်တွေကပါမထိန်နိုင်လို့တတ်ကြဖြတ်ကြတယ်ဆိုတဲ့အဖြစ်မျိုးရောက်တယ်လောဘအတိုင်းမထိန်နိုင်လို့မို့လွန်ကျူးကျူးတွေဖြစ်ကြတယ်ဒီတော့ဘုန်းကြီးတို့ကပုဂ္ဂိုလ်တ attva မရှိပါဘူးဒီအာယုံနဲ့ဒီစိတ်တွေဒီအာယုံတောင်းကြံတဲ့လောက်ဒီစိတ်တွေတောင်းကြံပြီးတော့လိုက်လာပါတယ်အနည်းငယ်ဉာဏ်ရှိတဲ့ပုဂ္ဂိုလ်များကသာကဘာကြီးပါဖြစ်ပါစီလောကကြီးပါဖြစ်ပါစီတို့မဖြစ်ကြနဲ့တို့တတိထားကြတို့အစားအသောက်တွေကိုတတိထားချွေးထားကြတို့ကုသိုလ်တရားတို့ပွားအောင်မေတ္တာပို့ကြတို့ကုသိုလ်တရားတို့ပွားအောင်၅ပါးသီလကြိုးစားထိန်းလိုက်ကြတို့ကုသိုလ်တရားတို့ပွားအောင်ပါရမီတရားတို့ပွားအောင်တရားနှလုံးသွင်းနေကြဒီလိုသွားနေရတယ်လမ်းသွားနေရတယ်လောကကြီးတော့ကြီးကျယ်လိုက်တာတွေကတော့ဘုန်းကြီးတို့သိပါရဲ့လောဘကြီးကျယ်နေတာဒေါသကြီးကျယ်နေတာမာနကြီးကျယ်နေတာတယောက်မနာလိုတဲ့အိတ်သာကြီးကျယ်နေတာတယောက်ကိုဝန်းတိုးနေတဲ့မစ္စရိယကြီးကျယ်နေတာရှင်းတုန်းကဆိုတဲ့ဥစ္စာမောင်နှမချင်းဒီစီးပွားရေးကြောင့်စိတ်ဝမ်းမကွယ်ဘူးခုကွဲလိုက်ကြတာဒီလောဘကြောင့်ဒေါသတွေနောက်ကလိုက်လို့လောဘကြောင့်အိတ်သာမစ္စရိယတွေနောက်ကလိုက်လို့အကုသိုလ်တွေဖြစ်လိုက်ကြတာအဲ့ဒီအာယုံကလည်းပဲ
ရှေးတုန်းကတော့ဘုန်းကြီးတို့ကြည်တော်မှာကြီးကျယ်ကျယ်ဘာမှရှိလာတယ်မဟုတ်လားဘူးပိုးပါပေတယ်ဆိုတဲ့သူတွေလည်းပဲကြောင်းနေပါတယ်ဆောက်ဖရာတွေတဲ့အမွေခွဲလိုက်ကြဆိုတော့ဘလောက်မှမရဘူးဒီတော့သူတို့လောဘကလည်းခန့်နေနေဒေါသမမာနကလည်းခန့်နေနေပဲကုသိုလ်စိတ်တွေများလိုက်တာစိတ်ချမ်းသာလိုက်ကြတာခုနောက်ပိုင်းမှာလောဘတွေကသိပ်ကြီးလောဘအလိုမကြလို့ဒေါသတွေကသိပ်ကြီးတယောက်နဲ့တယောက်မနာလိုတာကဆွေချင်းမျိုးချင်းကစပြီးတော့မနာလို့ဘုန်းကြီးကဖြစ်တော့မှာပဲထိမ့်လို့မရဘူးအလိမ္မာတယောက်တလေဉာဏ်ရှိတဲ့တယောက်တလေတအိတ်တလေဒီလိုပဲထိမ့်ရတော့မှာပဲလို့ဘုန်းကြီးကနားလေတယ်ဘုန်းကြီးတို့သံဃာတော်တွေကလောဘအလိုအတိုင်းတဲ့ဘုန်းကြီးအောင်ကြည်စမ်းဘုန်းကြီးတော့ဘာဖြစ်တုံးဘုန်းကြီးချင်းကအရေးပါကြတယ်ကိုမလေးဘုန်းကြီးလိုက်တာဘုန်းကြီးချင်းအရေးပါကြလူလိုပဲလူမလဲပဲပစ္စည်းပေါ်ပြီဆိုလို့ရှိရင်အရေးပါကြဟုတ်မဟုတ်ဘာနဲ့ပေါ်ဒီပစ္စည်းပေါ်လာပြီဆိုအရေးပါကြဘုန်းကြီးတွေလည်းပဲဘာနဲ့ဘုန်းကြီးပြီဆိုဘုန်းကြီးချင်းအရေးပါကြအဲ့ဒီဘုန်းကြီးကဘုန်းကြီးအောင်လုပ်တာပဲဘုန်းကြီးအောင်သူကဘာလို့ရတော့တရားဓမ္မတွေအိမ်ဝင်ရတယ်ထွက်ရတယ်သွားရတယ်လားနေကောင်းကြရဲ့နော်ဘာမှလူကြတော့ဟဲ့တို့ဘာလို့ပြေးရမလို့ဟဲ့ဘာကူရအောင်မလို့ဟဲ့နဲ့အဲ့ဒါဟာပဲနောက်တော့သူ့ကြောင်းသေးလဲရတယ်ဘေးကဘုန်းကြီးတွေကလည်းကြောင်းကောင်းနေမြင်တော့ဒီဘုန်းကြီးစီသွားပြီးတော့စားကြတောက်ကြတယ်အရေးပါကြတယ်သာသနာကြီးအဲ့ဒီနည်းနဲ့ပြဲပြီးတော့လာကြတာပြက်ပါစီဘုန်းကြီးကပြက်ပါစီဒီကြောင်းကမဖြစ်စီနဲ့မနေ့ကတည်းစားတဲ့ဆောင်ကိုတော်တပါဘာအောင်လို့ဆိုလားချီးကျူးပွဲလုပ်မလို့တဲ့သူတို့ဒီကြောင်းမှာနေသွားဘူးတဲ့ကိုတော်ကသူဆိုင်ရာကချီးကျူးပွဲလုပ်မလို့တဲ့ဒီကြောင်းကဒီစာကြဘုန်းကြီးတွေပါတယ်ခွင့်ပြုပါဗျာတဲ့ပြင့်ပြရစီတဲ့ဘုန်းကြီးကစာကြဘုန်းကြီးတွေကိုအဲ့ဒီစာအပ်လိုက်တယ်သဘောလို့တားလည်းမတားဘူးလို့တိုက်လည်းမတိုက်တွန်းဘူးလို့ဆိုတော့စာကြဘုန်းကြီးတွေကသူတို့လည်းဒီကြောင်းရဲ့ဝါဒကိုသိနေပြီလေဒီချီးကျူးပွဲတွေလုပ်ပြီးတော့ဂုံလုပ်ပြီးတော့ဘာသာသနာကမှမတက်ခဲ့ပါပဲလားအဲ့ဒါဟာတွေတို့ဘယ်သွားသင့်မလဲလို့သူတို့ဟာသူတို့ဆုံးဖြတ်ကြတယ်ဘုန်းကြီးကဆုံးဖြတ်လေကိုဟာကိုသွားခြင်းလဲသွားကြလေမတိုက်တွန်းဘူးတားလည်းမတားဘူးဘုန်းကြီးကသူတို့ဒီစာကြဘုန်းကြီးတွေကိုဒီစာအပ်လိုက်တယ်အဲ့သူတို့ကဆုံးဖြတ်တယ်အကယ်၍များသူတို့ကအပ်တဲ့သရောနဲ့နှခမ်းလေးတပြင်းပြင်းနဲ့သွားမယ်များလောက်ကြတယ်စားမယ်များလောက်ကြတယ်ဆိုလို့ရှိရင်တော့ဒီချိန်တော့မပြောသေးဘူးနောက်တစ်ချိန်ပြောမှာပဲသီလားအဲ့ဒါကြောင့်မို့လို့သာသနာကြီးလို့ပြက်တယ်ဒီခုခေတ်သွားနေပုံကလောကကြီးလည်းပြက်တယ်ဒီလိုတင်ပြည့်ယုံနဲ့ရပ်သွားတယ်ဆိုရင်တော့ဘုန်းကြီးကအနေသာကြီးပါမဟုတ်ဘူးသာသနာကြီးဆုတ်လာတယ်လူတွေအကုသိုလ်တရားတွေတိုးပွားလာတယ်သေတော့မနေ့ကပဲပြောလိုက်ပြီမဟုတ်လားရှမ်းတော့ထိတ်ကျဲဟာဟိုမှာ30လိုပိတ်တာလိုဖြစ်နေပါပြီတဲ့ဒီတော့ဘုန်းကြီးကဒီကြောင့်တော့တရားထဲနေတောင်ရပါမယ်နေတန်ဆိုလေသူတို့ကအရှင်ဘုရားဟာကခက်မမီတော့ဘူးတပည့်တော်တို့သွားပါရစီတော့လို့သွားကြလို့ရှိရင်တရားတဲ့တရားနှလုံးသွင်းလို့စာရကြည်လို့ဘာလို့ချမ်းသာလိုက်မလဲလို့ဘုန်းကြီးကလေဘုန်းကြီးကတယောက်တည်းနေမှာဘယ်နဲ့ဒီတရားတွေကဒီလောက်ပါနေမှတော့ဒီတရားတွေလွန်ပြီးတော့ဘုန်းကြီးမလိုက်နိုင်ဘူးနည်းနည်းစဉ်းစားရှေ့သွားကြအောင်စို့တခါတော့ကဗုဒ္ဓမြတ်စွာနဲ့မာဂန္တိယဆိုတဲ့ဒီဗြဟ္မဏပန္တိတ်နဲ့တွေ့ကြတယ်ကိုဒီဗြဟ္မဏတို့ရဲ့ထုံးစံကတော့ရူပယုံကြည့်ရမယ်လေတတ္တယုံနားထောင်ရမယ်လေဒါတိုးပွားမှုပဲတိုးတက်မှုပဲကြီးကျယ်ရမယ်ဒီရှင်ဂေါတမကဒါတွေကိုမလိုက်စားရဘူးဆိုတော့ကြီးကျယ်မှုတွေကိုဖျက်နေတာပဲရှင်ဂေါတမဟာလောကကြီးဖျက်ဆီးနေတာပဲလို့သူတို့ကဒီလိုယူဆထားကြတာဒါနဲ့ဗုဒ္ဓမြတ်စွာနဲ့တွေ့ကြရောတွေ့တော့ဒီစကားစတော့ဟုတ်ပါတယ်ဒီလိုပဲယူဆပါတယ်ဗုဒ္ဓမြတ်စွာကသက္ကုံကောမာဂန္ဒီယရူပါရာမံရူပရတံရူပသမ္မုဒိတံမာဂန္ဒီသက္ကုပတာရဆိုတဲ့ဥစ္စာရူပယုံကိုအမတန်နှစ်သက်တယ်သက္ကုပတာရကရူပယုံရှိမှသူကနေတတ်တာဒီရူပယုံကဘယ်လောက်များသက္ကုပတာရကသဘောကျနေတုံးဆိုတော့သူ့ကို6နေတဲ့
သူရန်သူလာတော့သူကကြည်ကိုကြည်ရမှကျင်တတ်တယ်ဒီသက္ကုပ္ပတာရကကိုယ်ကိုနှိမ့်ဆက်မဲ့သူလာတော့ကြည်ကိုကြည်လိုက်ရမှကျင်တတ်တယ်သက္ကုပ္ပတာရကအဲ့ဒါလို့ရူပယုံမှာအမတန်မွေ့လျော့တယ်သက္ကုပ္ပတာရကဒီသောတာပတ္တာရကလည်းတတ္တယုံပေါ်မှာအမတန်မွေ့လျော့တယ်နားထောင်နေတယ်ဟောမင်းဆဲနေကြမင်းသူစိုက်နားထောင်တယ်ဆဲနေတာသူစိတ်မချမ်းသာမှန်းတော့သိတယ်စိတ်မချမ်းသာမှသိမယ်တတ္တယုံဆိုရင်ပဲသောတာပတ္တာရကနာကိုထောင်လိုက်ရမှာဆဲနေတယ်ဟုတ်တယ်ဒီကောင်ငါဆဲနေတယ်ဆဲနေတယ်ဆိုတဲ့ဥစ္စာကိုသူကဒီနားထောင်ရမှာကျင့်တတ်တယ်တတ္တယုံကိုအမတန်မွေ့လျော့တယ်တခါခန္ဓာပတ္တာရကလည်းနှာကောင်းထဲမှာရှိတယ်ပတ္တာရကလည်းဒီအနံ့ကိုသူကရကိုရမှာနိုင်တာကိုအမေဟုတ်တယ်နိုင်တာသူကနန်းတယ်ဆိုတဲ့ဥစ္စာကိုပဲသူကဒီအရှူရအောင်မှဒီအနံ့ကိုဒီမှုတဲ့ကြိုင်တဲ့ဟာတော့မပြောနဲ့တော့နန္နာကိုရှူရအောင်မှတခါအရသာကြတော့မကောင်းလိုက်တာဘယ်နဲ့ဒီဟင်းကလည်းဘယ်နဲ့တော့ပို့လိုက်တာမြင်ပြတ်ဆုံးမကောင်းပါဘူးလို့ဆိုတဲ့ဥစ္စာသူကပြတ်ဆုံးဆိုတော့သူကလည်းမြည်လိုက်သေးတယ်အဲ့ဒီလိုဖွတ်တပါယုံကလည်းဒီလိုပဲဒီအမတန်တွေ့ခြင်းထိခြင်းတယ်အမတန်ထိခြင်းခိုက်ခြင်းတယ်အဲ့ဒါလို့ဒါကြောင့်မို့လို့ဘုရားမြတ်စွာကဒီမဂ္ဂဏီငကိုကမှာတတ္တဝါဒီကတတ္တဝါတွေရဲ့စိတ်ကအာယုန်တွေနဲ့မွေ့လျော်ပြီးတော့နေတာဖြစ်တော့ဒီအာယုန်တွေတိုးပွားအောင်လို့ရင်အကုန်လုံးဒုက္ခများမှာပေါ့လို့ခုများနေတဲ့အတိုင်းပေါ့လေအာယုန်တွေတိုးပွားအောင်လို့ရင်ဒုက္ခများမှာပေါ့ဒီအာယုန်တွေကိုဆက်စုပ်ပြီးတော့အေးအေးဆေးဆေးနေတဲ့နေ့ကိုပြောပြမယ်လို့ဆိုပြီးတော့လူတစ်ယောက်ဟာဒီနုနာဖြစ်နေနုနာဆွဲနေဒီနုနာကလည်းပဲဒီအရေတွေရိုးလို့သူကဘာလို့တုံးဆိုတော့ရလွန်လို့ကုတ်ပြီးတော့အရေတွေရိုးလို့မိသွားกินတယ်မိကြီးကောင်းကောင်းနဲ့กินလိုက်ရတော့အရေကနည်းနည်းခြောက်သွားတယ်အတွင်းကထတဲ့ပိုးတွေကနောက်ဆုတ်သွားတယ်အဲ့ဒါသူအရာပြောက်သွားနေပြန်ရောနုနာကပြောက်တာမဟုတ်ဘူးခဏလေးအရာပြောက်တာတော်ရရတခါရလာပြန်ပိုးတွေကထလာပြန်တယ်ကိုရလာပြန်အရေတွေကထွက်လာပြန်မိကြီးသွားกินလိုက်ပြန်ခဏသက်သာလာပြန်နောက်တော့ဖြစ်ပါဘူးဒီကောင်ဒီလိုနဲ့သာဆိုလို့ရှိရင်တော့ဒီယောဂကတိုးတာလားမိခင်လိုက်ပြန်တော့ခဏလေးသက်သာတဲ့ယောဂကတိုးလာတယ်အရေးတွေကပိုးထွက်နေတယ်ခဏလေးသက်သာတဲ့ယောဂကတိုးလာတယ်ဒီကောင်ဒီလိုဆိုမဖြစ်ပါဘူးဆိုပြီးတော့တခါတည်းစိတ်ကောင်းကောင်းကုတတ်တဲ့ဆရာနဲ့ကုလိုက်တာယောဂပျောက်သွားတော့နောက်မိကြီးကဲကောင်းကောင်းကြီးတွေတွေ့တော့မိတ်ဆွေကဟဲ့ကိုလူလာဟဲ့ဟိုမှာမိကြီးတွေမောင်ရကင်းကြောက်မလုပ်ပါနဲ့မောင်ရအတင်းလဲဆိုလာပါမင်းဟိုတုန်းကဒီမိကြီးတွေမြင်လို့ရှိရင်ဖြင့်မနေနိုင်မထိုင်နိုင်မင်းပြေးပြီးတော့မိခင်တဲ့လူပါလာပါဦးမမိကြီးတွေမလုပ်ပါနဲ့ကွာဟိုတုန်းကသာငါဒီအနာမပြောက်လို့ငါကင်းနေတာပါကွာခုငါအနာမမရှိဘဲနဲ့ဒီမိကြီးတွေကငါဒုက္ခပေးနေတာကွာဒါငါဒုက္ခပေးနေတာရူပယုံတွေตายရနေတယ်ဆိုတဲ့ဥစ္စာအနုမို့လို့မိခင်တာတဲ့အနုမိခင်တာရူပယုံတွေตายရပြီးတော့ရူပယုံလိုက်စားနေတယ်ဆိုတော့ပွဲကြည့်နေတယ်ဒီပွဲကောင်းလိုက်တာဆိုတဲ့ဥစ္စာဟာပွဲကြည့်ခြင်းလားကိုကတကယ်တီးတံမဟုတ်တန်ကြမနေနိုင်မထိုင်နိုင်ဖြစ်ခုနကအနာထတာမနေနိုင်မထိုင်နိုင်ဖြစ်အဲ့ဒါသူပွဲသွားကြည့်ပြီးတော့မိခင်လိုက်တာတော်ပြီနောက်မကြည့်တော့ဘူးပိုက်ဆံလဲကုန်သေးလူလဲပန်းသေးကောင်းတာဆိုတော့ကောင်းတယ်ဒါကြောင့်နာမည်ကြောတာပဲ50လောက်နေလိုက်ပြန်နောက်ဟိုကတီးတံမဟုတ်တန်လေးကြားလိုက်ပြန်အနာထလာပြန်သွားကြည့်အောင်ပါပဲအနာကမလျော့ဘူးခဏကလေးသူအစာပြေသလိုပြေတာရှိတယ်နောက်သွားပြန်တာပဲဒီနီးဒီပုံဒီဟန်နဲ့တော့ဒီယောဂမပြောက်ဘူးနောက်တော့ gain မဖြစ်ဘူးသီလထိန်ပြီးတော့တရားထိုင်မှပဲလို့တေရူပယုံဒီပွဲလန်းသဘင်းတွေရဲ့အပြစ်ကိုကောင်းကောင်းမြင်လာတဲ့အခါကျတော့ဟိုကတီးတန်ကြတယ်သူဘာမှဖြုံမအောင်လိုက်သွားကြအောင်မလုပ်ပါနဲ့ကွာရှက်เสียကြီးကိုတို့ကတော့သူရှေ့ကသွားတာဒီခါတော့မလုပ်ပါနဲ့ကွာရှက်เสียကြီးမင်းဟိုတုန်းကတော့မင်းသွားတာခုသိကောင်းတာအရင်တုန်းကတည်းကသားတယ်ဟုတ်ခါထူပါဘူးငါပိုက်ဆံလဲကုန်တယ်လူလဲပန်းတယ်ကိုတုန်းကငါကဒီနားမလဲလို့ပါကွာခုတော့ငါမသွားပါဘူးအဲ့ဒါလို့ပေါ့ခုကာမဂုဏ်အာယုန်တွေခံစားတဲ့သူတွေကလည်းဒီတိုက်မှာသူတို့ယောဂထနေကြတာဘုညာသိသားပဲယောဂထကြတာ
ဒီယောဂကြီးကျယ်တော့ဒီသရဝါတွေဒီလိုနေကြရမှာပဲဘာလို့အနုဆိုတော့သူတို့ကယောဂကထားလိုက်သူတို့ကကုတ်လိုက်ယောဂကထားလိုက်အဲ့ဒါမိသွားခင်ညတာရူပါယုံထားလာကလေးသွားကြည့်ကြတတ္တယုံကောင်းကောင်းလေးသွားနားထောင်ကြကန္နာယုံမူမွေးချမ်းချမ်းကလေးနဲ့စားကြတောက်ကြနေကြထိုင်ကြတဲ့အနာရီထားတာရော့လားမရော့ဘူးအနာတိုးနေတာပဲတိုးတာပဲနောက်တော့မစွမ်းနိုင်လို့သာသူတို့လျှော့သွားကြတာသိလားအဖိုးကြီးတွေအဖွားကြီးတွေဖြစ်လို့မစွမ်းနိုင်လို့သာသူလျှော့ရတာစိတ်ကတော့မရော့ဘူးသိလားစိတ်ကတော့မရော့ဘူးဒီနည်းကဘုန်းကြီးကဘယ်တော့မှမရော့ဘူးနောက်ဘဝလည်းမရော့ဘူးပိုတိုးမှာတရားကိုဒီကလိုက်ပြီးတော့ကျူးစာမင်းစားနဲ့အထုတ်လိုက်မှဒီယောဂသက်သာပြီးတော့တရားတွေရပြီးတော့နောက်ဒီယောဂမဖြစ်ဘဲနေမှာလို့ဆိုတာဘုန်းကြီးတို့တရားတော်ကသိတယ်အဲ့ဒါကိုဗုဒ္ဓမြတ်စွာကလေဟောပေးရင်ကောင်းလိုက်တာခုနကဘုရားဂလန့်လုပ်တဲ့သူကကောင်းလိုက်တာဟုတ်လိုက်တာအဲ့တော့ငါဘုရားကလေတရားတွေမြင်လို့မို့တရားတဲ့အာယုန်တွေမခံစားဘဲနဲ့အေးကလေးငြိမ့်နေတဲ့ဥစ္စာဟာယောဂပြောက်နေတာမကောင်းဘူးလားကောင်းလိုက်တာတကားတော်ကိုရဟန်းပြုခွင့်ပေးပါရဟန်းဘုန်းကြီးလုပ်ပေးရစီတော့ခုနကဘုရားဂလန့်လုပ်လာတဲ့ဥစ္စာဘုရားတရားသဘောကြတော့တရားရအောင်နေမှပဲတို့ဒီယောဂါတွေကင်းမှာပဲလို့သဘောပေါက်ပြီးတော့ယဟန်ပြုပြီးတရားအထုတ်လို့ယဟန်တာကြီးဖြစ်ကြတယ်။ဒါကြောင့်ဘုန်းကြီးတို့ကမြင်လွန်းလို့ဒီเจ้าကိုခန္ဓာနာနာမဆင်ရဘူးနော်။သူတို့ကကြောင်းကောင်းကောင်းဆောက်ပေးတာပေးခြင်းပေးပါစီ။သူတို့ကလည်းကောင်းကောင်းဆောက်ရမှာလေ။ဘာဖြစ်လို့တော့သူတို့ပတ်ဝန်းကျင်ရဲ့အတိုင်းဝိုင်းကရှိနေတယ်သူတို့အကြောင်းကဘယ်လောက်ကောင်းနေတယ်ဆိုမှသူတို့အတိုင်းဝိုင်းနဲ့တဲ့တယ်ဘုန်းကြီးကဟိုเจ้าကြီးအနောက်ဘက်ကစွန်သားเจ้าကြီးကဲဘာခက်ညာခက်နဲ့ဝကမိုးလိုက်လို့ဘုန်းကြီးကပြောတယ်เจ้าမကဘုန်းကြီးသဘောကျတယ်လို့တော့လုပ်ပါတဲ့ဒါပေမဲ့လို့ပြင်အုပ်ချုပ်ကလေးမှမရဘူးနော်လို့ညီးတဲ့ဩသူသိမ့်ထိအောင်အကုန်ကြခံပြီးဆောက်ပါရက်ကဲနဲ့စိတ်မချမ်းသာလို့တော့မကောင်းပါဘူးလို့ကဲမမိုးကြနဲ့ကြောင်းမှသဘောကျတယ်လို့ဆိုက်ကြအောင်လို့ထားလိုက်ရတယ်ဘုန်းကြီးရဲ့လူကတော့ဘုန်းကြီးเจ้าနေတာကိုလည်းကြည့်လေဘုန်းကြီးเจ้าကလေးဟာဒီနည်းကလေးသာပြင်းပြီးတော့လာခဲ့တယ်ဘုန်းကြီးကတော့ဖြစ်ပါရဲ့နေတတ်ပါရဲ့တရားသဘောသိပါရဲ့မိုးလုံးလေလုံးဆိုပြီးတာပါပဲဒီဒါပေမဲ့လို့เจ้าတကအเจ้าမတွေရဲ့သူတို့သဘောစိတ်ချမ်းသာပါစီတော့လို့သူတို့ကကောင်အကုသိုလ်တွေဖြစ်နေသလားလို့ဆိုတော့သူတို့ကသာသနာတော်မုံမြတ်လူချင်းတယ်လို့ဆိုတော့သူတို့မလဲပဲဗုဒ္ဓမြတ်စွာကိုရှေ့ကထားလို့ဖရာအမှုရှိတဲ့သံဃာကိုရည်မှန်းပြီးတော့ကျောင်းဆောက်ကြလို့တတ္တရရသာသာရဆိုတော့ဝိသခါတို့လောကရှေ့ကသွားနေတယ်အနာတပိန်တို့လောကရှေ့ကသွားနေတယ်ဆိုတော့သူတို့မလဲပဲကုသိုလ်တော့ရပါတယ်မုံမြတ်ကုသိုလ်ရပါတယ်ဘုန်းကြီးကအဲ့ဒီကုသိုလ်အကျိုးကိုမမျှော်ကြနဲ့နော်နိဗ္ဗာန်မျှော်ကြအဲ့ဒီကုသိုလ်အကျိုးကြီးလောက်များရထားလို့ရှိရင်ဟိုဘက်ဘဝမှာအကျိုးတွေသားရပြီးတော့အကုသိုလ်တွေတိုးပွားလိမ့်မယ်လို့အဲ့ဒါလို့သာသူတို့ကိုလမ်းလွှဲပြီးတော့ပေးရပါတယ်ဒါကြောင့်ကိုနီးကိုဟန်နဲ့နားလည်အောင်လေလောဘဟိတ်ဒေါသဟိတ်မောဟဟိတ်ဆိုတဲ့ဟေတုပစ္စည်းတွေမှာတတိထားလိုက်ပါအာရမဏပစ္စည်းနဲ့အာယုန်တွေဥစားပေးလေအကုသိုလ်တွေကများလေအကုသိုလ်ဟိတ်တွေကများလေဖြစ်ပါတယ်အဲ့ဒါကြောင့်မို့လို့ဒီနှစ်ပစ္စည်းကိုကြည့်ပြီးတော့လောကကြီးမှာဒီနှစ်ပစ္စည်းနဲ့လမ်းသွားနေတဲ့ဥစ္စာဟာတဘဝပြီးတဘဝလည်းသွားနေတာပါပဲလားလို့အဲ့ဒါလို့နားလည်ပြီးတော့ဗုဒ္ဓမြတ်စွာရဲ့တရားတော်ကိုအာယုံပြုပြီးမိမိတို့ကိုယ်တိုင်လေဒီပစ္စည်းကိုအာယုံပြုပြီးတော့ပုဂ္ဂိုလ်သားတစ်ပါးလည်းမရှိပါပဲလားငါသူတစ်ပါးလည်းမရှိပါပဲလားအကြောင်းတရားရှိလို့အကျိုးတရားတွေသာရှိနေပါရကားလို့အဲ့ဒါလို့နားလည်ပြီးတော့ဗုဒ္ဓမြတ်စွာကိုအာယုံပြုရင်မိမိတို့စိတ်ကိုပါပြင်ဆင်နိုင်ကြစေကုန်သတည်း